ငယ်စဉ်ခါကမီးလောင်ခံရ၍ခန္ဓာကိုယ်မှအများရိုးများကျန်ခဲ့သောသူသည်၎င်းခြေလက်အင်္ဂါမစုံသောသူများသည်၎င်းသာသနာ့ဘောင်ဝင်ခွင့်ရပါမလားအရှင်ဖျားကိုဝင်းမြတ်ကမိရဖြစ်ပါတယ်ဟုတ်ပြီခြေလက်အင်္ဂါမစုံတဲ့ပုဂ္ဂိုလ်သာသနာ့ဘောင်မှာမဝင်ရဘူးသူကနော်ရှင်ပြုမပေးရတဲ့ပုဂ္ဂိုလ်များဆိုပြီးတော့ရရှိကန်းတဲ့ပုဂ္ဂိုလ်တို့ဘာတော့အကုန်လုံးပါတယ်ခြေလက်အင်္ဂါမစုံတာတွေလေကျေးမဖျားနောက်ဆုံးမှာအယုတ်အလွန်ဆိုးလူလာလို့ရှင်လူသားလို့မထင်ဘူးတကယ်တရေတပဲ့လို့ထင်ရလောက်အောင်ပရိသတ်ကိုဖြည့်ဆည်းတဲ့ပရိသတ်တုတ္တကလို့ခေါ်တာပေါ့ကျေးမဖျားသူမြင်လို့ရှင်သူကအယုတ်ဆိုးလွန်အကြီးသည့်အတွက်ကြောင့်လူတွေကလှုပ်လှုပ်ရှားရှားဖြစ်တယ်အဲ့လိုပုဂ္ဂိုလ်မျိုးတောင်ရသဖျားရဟန်းခံမပေးရဘူးရှင်းမပြောရဘူးလို့သူတို့ဆိုတယ်ကျေးမဖျားမိလောင်ခံရ၍ခန္ဓာကိုယ်မှာအမာရွတ်များဆိုတော့ဒီဟာတော့ဖုံးတိုက်ရဲ့မတွေ့ဘူးခုနကနှကောင်းပြတ်နေတယ်လူနားပြတ်နေတယ်လူလက်ပြတ်နေတယ်လူလက်ခြေပြတ်နေတယ်လူအဲအဲ့ဒါမျိုးအလုံးကိုရုပ်ဆိုးကြီးတန်ဖြစ်နေတဲ့ပုဂ္ဂိုလ်မျိုးတွေအင်္ဂါမစုံတဲ့ပုဂ္ဂိုလ်တွေဆွမ်းအနာမကြတော့ဘာလို့အကုန်လုံးပေါ့ကုဋ္ဌယောဂါတွေရှိတဲ့ပုဂ္ဂိုလ်တွေအဲ့လိုဟာမျိုးတွေကိုတော့သာသနာပေါင်းဝင်ခွင့်မပြုဘူးဆိုတော့စပေးတယ်မှတိချာသတ်မှတ်ထားပါတယ်32ရောင်းလို့ထင်တယ်အလုံးအမျိုးပေါင်း32မျိုးရှိတယ်တင်ပါဗျာနပပစီတပတ်ထွတ်တင်တာ32ဦးရှိတယ်တင်ပါဗျာလို့ဟာမျိုးတွေရှိတယ်နော်တင်ပါဗျာကိုဝင်းမြတ်ဖြစ်တဲ့မီးလောင်ခံရတဲ့ဒဏ်ရာတော့သူကခြေထောက်မှာဖြစ်တာဗျာသူကပေါင်ကနေပြီးတော့ခြေစလုံးထိဖြစ်တဲ့မီးလောင်အကွက်တွေမျိုးပေါ့ရှင်ဗျာအဲ့မျိုးဆိုလို့ရှင်ရောသူရဟန်းခံလို့ရနိုင်မှာရှင်ဗျာဒီခြေပြတ်သွားတာလက်ပြတ်သွားတာမဟုတ်လို့ရှင်တော့သူကလည်းပဲအဝတ်နဲ့ဖုံးကွယ်ပြီးတော့နေတော့ဟိုယောဂါလည်းမဟုတ်ဘူးထိခိုက်ဒဏ်ရာသဘောမျိုးတော့သူကြတော့ခွင့်ရနိုင်ပါတယ်ပြီးတော့အဝတ်နဲ့ဖုံးပြီးတော့ရုပ်ဆိုးကြီးတန်ဖြစ်သွားတာမဟုတ်သည့်အတွက်ကြောင့်လေတင်ပါဗျာခုနလိုမျက်နှာလောင်ပြီးတော့မျက်နှာကြီးကတမျိုးကြီးဖြစ်သွားပြီးလူချားထဲမှာဟိုတော်တော်လေးရုပ်ဆိုးသွားတယ်ဆိုတော့မျိုးကြရင်တော့ခုနပရိသတ်ထုတကားဆိုတဲ့အချိန်မှာတော့ပါမှာပေါ့တင်ပါဗျာအခုလိုခြေထောက်တွေပါလို့ဟိုဖြစ်တာမျိုးတို့ခြေထောက်ပြတ်သွားတာလည်းမဟုတ်ဘူးမီးလောင်ခံရတဲ့ဒဏ်ရာရှိတာမျိုးတော့အဲ့ဒါမျိုးကတော့ဟိုဒီထဲမှာပါမယ်မဟုတ်ပါဘူးသာသနာ့ဘောင်ဝင်လို့ရတော့ပါတယ်ပါဗျာ